မင်္ဂလာပါကျွန်တော်တို့ဒီစီဇန်လေးဟာမျိုးလုံးနဲ့စာဖတ်ဖို့မအားတဲ့သူတွေအတွက်နားနဲ့စာဖတ်နိုင်အောင်ရင်းနှီးချက်ခင်စွာစီဇန်ဆောင်ရွက်ပေးနေတဲ့အစီအစဉ်လေးဖြစ်ပါတယ်အဲ့တော့ဒီနေ့အစီအစဉ်လေးမှာတော့ကျွန်တော်တို့လူကျွန်းတို့ရဲ့ စီမံခန့်ခွဲသူတအူးအနေနဲ့စိုးရိမ်ပူပန်မှုတွေဟာမဖြစ်မနေကြုံတွေ့ရမယ့်အရာဖြစ်ပါတယ်အထူးသဖြင့်ဒီကနေ့လိုမသေးချာမရေရာမှုတွေများတဲ့ခေတ်မှာလူကြီးမျိုးအနေနဲ့အမြဲတမ်းလုပ်ငန်းဆောင်တာအကြောင်းအရာတွေကိုစိုးရိမ်ပူပန်နေရမှာဖြစ်ပါတယ်အဲ့တော့ဘဝမှာကျွန်တော်တို့ကပျော်ရွှင်ပါလားစိုးရိမ်ပူပန်ပါလားဆိုတာဟာအလွန်အရေးကြီးတဲ့ရွေးချယ်မှုဖြစ်ပါတယ်အဲ့တော့ကျွန်တော်တ
ာမှုတွေကစတာဖြစ်တယ်လူချင်းမသေးကြမေးရာမှုတွေကိုမလိုချင်ဘဝကိုမလိုချင်မှရအောင်အဲ့တော့ကျွန်တော်တို့ဘဝမှာမသေးကြမေးရာမှုနဲ့ပျော်ရွှင်မှုဒီကျွန်တော်တို့ရဲ့ရွေးချယ်မှုဖြစ်တယ်ဆိုတာကိုစီမံခန့်ခွဲသူတဦးအနေနဲ့လူချင်းတို့ကောင်းစွာနားလည်ဖို့လိုတယ်အဲ့စီမံခန့်ခွဲမှုလုပ်တယ်ဆိုတာတချို့ကလုပ်ငန်းထဲမှာမသေးကြမေးရာမှုတွေနည်းနိုင်သမျှနည်းအောင်လုပ်တယ်လို့ထင်နေကြမဟုတ်ပါဘူးခင်ဗျမသေးကြမေးရာမှုဆိုတာလုပ်ငန်းမှာမြည်သည့်အခြေအနေမှာမဆိုများသတ်များလာဖို့ပဲရှိပါတယ်အရေးကြီးဆုံးချက်ကအဲ့ဒီမသေးကြမေးရာမှုတွေတဲကမိမိတို့ရဲ့လုပ်ငန်းမိမိတို့ရဲ့အဖွဲ့အစည်းကိုအကျိုးရှိအောင်မြည်သောမြည်ပုံစီမံခန့်ခွဲမလဲဆိုတာဟာကျွန်တော်တို့စဉ်းစားမယ့်အရာဖြစ်ပါတယ်ကျွန်တော်တို့ဟာလုပ်ငန်းဆောင်တာတွေကိုဆောင်ရွက်တဲ့နေရာမှာစိုးရိမ်ပူပန်ခြင်းမရလောက်အောင်ကျွန်တော်တို့စီမံခန့်ခွဲဆောင်ရွက်နေဖို့လိုပါတယ်ကျွန်တော်တို့ရဲ့လုပ်ငန်းတွေကိုကျွန်တော်တို့ကစိုးရိမ်ပူပန်ခြင်းမရလောက်အောင်ကောင်းမွန်စွာစီမံခန့်ခွဲဆောင်ရွက်နိုင်မယ်ဆိုရင်လူကျွန်တော်ရဲ့လုပ်ငန်းစွမ်းဆောင်ရည်တွေလည်းမြင့်မားလာမယ်မလိုလားအပ်တဲ့စိုးရိမ်ပူပန်မှုအပေါ်မှာမိမိရဲ့စိတ်ဓာတ်ခွန်အားရော့ကျမှုတွေလည်းရှော့ချပြီးတော့ထိမ့်သိမ့်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာဘဝကျွန်တော်တို့ဘဝအแทမှာကျွန်တော်တို့ဒီကျွန်တော်တို့အာယုံစိုက်တဲ့အရာတွေဟာကြီးမားကျယ်ပြန့်လာတဲ့သဘောရှိတယ်။လူချင်းမင်းကကောင်းတဲ့အရာတွေကိုအာယုံစိုက်ရင်လူချင်းဘဝထဲမှာကောင်းတဲ့အရာတွေဟာကြီးမားကျယ်ပြန့်လာမှာဖြစ်ပြီးတော့လူချင်းမင်းစိုးတဲ့အရာတွေကိုအာယုံစိုက်ရင်တော့လူချင်းဘဝထဲမှာစိုးတဲ့အရာတွေဟာကြီးမားကျယ်ပြန့်လာမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့စိုးရင်ပူပန်မှုကိုရှော့ချနိုင်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့ကိုယ်ကိုစိုးရိမ်ပူပန်စေတဲ့အရာတွေအပေါ်မှာအာယုံစိုက်မှုကိုရှော့ချပြီးတော့မှကိုယ်စိတ်ကိုပျော်ရွှင်ချမ်းမြေ့စေတဲ့အရာတွေအပေါ်မှာအာယုံစိုက်ဖို့ဖြစ်တယ်။လူကပုံမှန်အဖြစ်ပြောင်းပြန်လုပ်တယ်။ကိုယ်ကိုစိုးရိမ်ပူပန်စေမဲ့အရာတွေအပေါ်မှာအာယုံစိုက်တဲ့အချိန်ကပိုများတယ်။ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့အတွေးလွန်တယ်လို့ခေါ်တယ်။အဲ့တော့စီမံခန့်ခွဲသူတဦးအနေနဲ့တွေးတာတော့တွေးရအတွေးမလွန်ဖို့လိုတယ်။အဲ့ဒီနှစ်ခုကတော့တော်တော်လေးခက်ခဲတယ်ကျွန်တော်တို့ကတော်တော်များများပြောငငယ်လေးကကျွန်တော်တို့ကတွေးအောင်တွေးတတ်မှအောင်မြင်မယ်လို့ဟာလားကျွန်တော်ငငယ်လေးတွေကကြောင်းမှပုတ်စာတပုတ်ကိုကျွန်တော်တို့တွက်မရဘူးဆိုဆရာမကပြောလဲပြန်တွေးပါတို့ထပ်တွေးပါတို့အဲ့တော့ကျွန်တော်တို့ကတွေးရင်အောင်မြင်မယ်တလို့ထင်တယ်မှန်တယ်တွေးဖို့ကလိုတယ်သို့တော့အတွေးမလွန်ဖို့လိုတယ်အဲ့ဒါဒီအလွန်ရေးကြတယ်နော်အဲ့တော့တွေးတာနဲ့အတွေးမလွန်တာဘာကွာလဲကျွန်တော်တို့ဒီစီးလေးကရှင်းပါတယ်ကိုတွေးနေတဲ့အရာတစ်ခုဒီအဲ့ဒီအရာတစ်ခုရဲ့ရလက်အပေါ်မှာ reset အပေါ်မှာကိုကလွှမ်းမိုးတက်ရောက်လို့ရလားအဲ့ဒါဆိုကျွန်တော်တွေးနေတာမှန်တယ်တွေးရများများတွေးလေအောင်မြင်လေပဲဥမာဆိုပါလူချင်း project တခုလုပ်တယ်ဒီ project ကိုငါကောင်းတစ်ထပ်ကောင်းအောင်ဘယ်လိုလုပ်မလဲဒါတွေးရဒါပေမဲ့ဒီ project ကတတ်မှတ်ရပြီးသွားပြီကျွန်တော်တို့တင်လိုက်ပြီဆိုပါဆိုကျွန်တော်တို့အထက်လူကြီးတွေကိုတင်ပြလိုက်ပြီးတော့မှတညအိတ်မပြောဟာငါတင်ထားတဲ့ project ကိုငါလူကြီးတွေကကြိုက်မကြိုက်ပါမလားမကောင်းရင်ဘယ်လိုလုပ်မလဲသူတို့တမျိုးပြောရင်ဘယ်လိုလုပ်မလဲကိုဘာမှမတက်နိုင်တဲ့အရာတခုအပေါ်မှာတွေးနေတာဒီမလိုလားအပင်နဲ့လူကြီးမင်းရဲ့အတွေးခွန်အားတွေကိုလူကြီးမင်းဖြုံးတင်းနေတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီလိုများဖြစ်ခဲ့ရင်တော့ဒီလိုလှုပ်ခဲ့မိရင်တော့ဒါများငါလှုပ်လိုက်မိခဲ့ရင်ဒီလိုစကားတွေဒီလိုစကားလုံးတွေနဲ့စတဲ့အရာတွေကိုစီမံခန့်ခွဲမှုဆောင်ရွက်တဲ့သူတွေအနေနဲ့တက်နိုင်သမျှ short ချပြီးတော့မှမိမိတို့ရဲ့အတွေးလုံမှုကို short ချခြင်းအပြင်လုပ်ငန်းဝင်အတွင်းမှာကျွန်တော်တို့ရဲ့စိုးရင်ပူပန်မှုတွေကို short ချနိုင်မှာဖြစ်ပါတယ်ဒါကြောင့်လူကြီးမင်းတို့တခုခုကိုစိုးရင်ပူပန်လာပြီလို့ပြောရင်အဲ့ဒီစိုးရင်ပူပန်မှုကိုရှော့ချနိုင်မှုအတွက်အဆင့်၃ဆင့်ကိုကျွန်တော်အခုတင်ပြမှာဖြစ်ပါတယ်။အဲ့တော့လူကြီးမင်းတခုခုကိုစိုးရင်ပူပန်လာပြီ။အာဒါဖြစ်မှာစိုးရင်ဥမာဆိုပါစို့လူကြီးမင်းကကိုအလုံးပြုတ်မအောင်စိုးရင်ပူပန်တယ်။
အလုတ်ပြုတ်သွားမှာဆိုရင်ပူပန်တယ်အဲ့တော့အဲ့ဒီဆိုရင်ပူပန်မှုမှာအစိုးဆုံးအခြေအနေကိုတွေးလိုက်အလုတ်ပြုတ်မှာဆိုရင်ပူပန်တယ်ဆိုအစိုးဆုံးအခြေအနေကဘာဖြစ်မလဲအလုတ်တကယ်ပြုတ်သွားပြီဒုတိယအစ်အနေနဲ့အဲ့ဒီအစိုးဆုံးအခြေအနေမှာငါအကောင်းဆုံးဘယ်လိုတုံ့ပြန်မလဲဘာအကောင်းနေဖြစ်လာနိုင်တယ်ကျွန်တော်စဉ်းစားပါအလုတ်ပြုတ်သွားပြီဟုတ်တယ်ဒါပေမဲ့အလုတ်ပြုတ်သွားတဲ့အတွက်ပိုကောင်းတဲ့အလုတ်တစ်ခုလည်းရလာနိုင်တယ်အရင်အလုတ်ထက်လာကပိုကောင်းတဲ့အလုတ်တစ်ခုလည်းရလာနိုင်တယ်အရင်အလုတ်ထက်လေးလာတင်ယူမှုပိုကောင်းတဲ့အလုတ်တစ်ခုလည်းလေးလာတင်ယူမှုအခွင့်အလမ်းပိုကောင်းတဲ့အလုတ်တစ်ခုလည်းရလာနိုင်အဲ့ဒီအစိုးဆုံးအခြေအနေမှာကိုယ့်ရဲ့အကောင်းဆုံးတုံ့ပြန်မှုကိုလူကြီးမင်းစဉ်းစားလိုက်မယ်ဆိုရင်မလိုလားအပ်တဲ့စိုးရင်ပူပန်မှုတွေကိုကျွန်တော်တို့ short ချနိုင်မှာဖြစ်ပါတယ်ဒါကြောင့်တစ်ခုခုစိုးရင်ပူပန်နိုင်လူကြီးမင်းလောက်ရမယ့်အဆင့်က30တော့နံပါတ်1အဆင့်အစိုးဆုံးအခြေအနေကိုတွေးလိုက်ရတယ်ไอ้แท้มาอซูซงฉินนี่โตล่ะผิดล่ะเมรุผิดล่ะมะล่ะหลุดาดิไม่ซึนซ่าเนี่ยอซูซงฉินนี่ผิดล่ะผิดล่ะพี่สุดุติยาอสินนี่เนี่ยไอ้มางาอกางซงบาดิต้งเปลี่ยนได้มั้ยโกยะโพซิทีฟทิงกิ้งโหแท้พี่รออกางซงต้งเปลี่ยนได้มั้ยเฉินนี่ตะคู่ซึนซ่าไล่ถ้าส่วนตัตยาอสินนี่เนี่ยหลุจิเมยะซู้เย็นปูปันหมู่ฤကိုอะไตอะตาตะคู่ที่ช่อฉะနိုင်มาဖြစ်ပါတယ်လို့ชี้ခင်ซွာမျှဝေပေးလိုက်ပါတယ်ကျွန်တော်ရဲ့မျှဝေမှုကနေလူကြီးတို့အနေနဲ့အကျိုးရှိမယ်လို့အပြည့်အဝယုံကြည်ပါတယ်။ဒါကြောင့်အခုပဲမိမိတို့ရဲ့လုပ်ငန်းခွင်အတွင်းမှာစိုးရင်ပူပန်မှုတွေကို short ချပြီးတော့အောင်မြင်မှုတွေကိုမြင့်တင်လိုက်ကြပါစို့။လူကြီးတို့ခင်ဗျာလူကြီးတို့ရဲ့ဘဝမှာစီမံခန့်ခွဲမှုဟာအလွန်အရေးပါတဲ့နေရာကနေပါဝင်နေပါတယ်။လူကြီးတို့ဒီမြည်သည့်အလုပ်ကိုင်ကိုပဲလုပ်ကိုင်လုပ်ကိုင်စီမံခန့်ခွဲမှု management ကိုလွတ်လို့မရပါဘူး။လူကြီးမင်းလောက်ကိုင်းတဲ့လုပ်ငန်းနယ်ပယ်အသီးသီးမှာလူကြီးရဲ့စီမံခန့်ခွဲမှုစွမ်းရည်မြင်မာလာတာနဲ့အမျှလူကြီးတို့ဘဝမှာအောင်မြင်မှုတွေကိုတည်ဆောက်လာနိုင်မှာဖြစ်ပါတယ်။အဲ့တော့စီမံခန့်ခွဲမှုပညာကိုလေ့လာခြင်းတဲ့သူတွေအတွက်ကျွန်တော်တို့အခုလာမဲ့17လပိုင်းမှာ Certificate in General Business Management CYE စီမံခန့်ခွဲမှုဆိုင်ရာသင်တန်းကိုဖွင့်လှစ်မှာဖြစ်ပါတယ်။အဲ့တော့ထုံးစံတိုင်း online သင်တန်းကတော့လာမဲ့17လပိုင်း22ရက်နေ့အင်္ဂါနေ့ကနေစတင်ပြီးတော့နေ့စဉ် Facebook group ကနေတလားတိတိ online ကနေသင်ကြားမှာဖြစ်ပါတယ်။ဒါကြောင့်မလို့မြန်မာနိုင်ငံ data အသီးသီးကမ္ဘာ data အသီးသီးကတက်ရောက်နိုင်ပါတယ်။အပြင်လူတွေသင်တန်းကတော့ရန်ကုန်မြို့ Towing Center 3လာမှာရှိတဲ့ကျွန်တော်တို့ Amlo သင်တန်းကျောင်းမှာကျွန်တော်တို့အဲ့ဒီ17လပိုင်းပဲ25ရက်နေ့နဲ့26ရက်နေ့စနေနေ့တွေ2ရက်မှာမနက်7:00ရနေညနေ6:00အထိ2ရက်အချိန်ပြည့်တက်ရောက်မှာဖြစ်ပါတယ်။အဲ့တော့ online သင်တန်းရောအပြင်သင်တန်းရောသင်မဲ့အကြောင်းအရာတွေကအတူတူပါပဲ။ online သင်တန်းကတော့ကျွန်တော်တို့သင်တန်းစတင်မယ်22ရက်နေ့ကနေစတင်ပြီးတော့ Facebook group ကနေနေ့စဉ် recorded video တွေတင်ပေးမယ်။အဲ့တော့ recorded video တွေဖြစ်တဲ့ကိုအားတဲ့အချိန်မှကြည့်လို့ရတယ်။သင်တန်းကလာတလပြီးသွားတဲ့အချိန်အောင်နောက်6လတနည်းလောက်အထိကျွန်တော်တို့မဖြတ်ပေးထားရပြီးမှဖြစ်တဲ့အတွက်အထက်ထက်ပြန်ကြည့်လို့ရတယ်။ live lecture ကတော့ appsin တနည်းလာနေည8နာရီတိုင်း group ထဲမှာ live တွင်တင်မယ်တခါတင်3နာရီလောက်ကြာတယ်မိကုန်းတိုင်းမှဖြည့်ပေးတယ်အဲ့တော့တင်တန်းတက်နေတဲ့လူချင်းတို့ group coaching မှာရအောင်ဆောင်ရပေးတာဖြစ်တယ်အကယ်၍ live နဲ့အချိန်မှာကိုမရှိခဲ့ရင်လည်းပြန်ကြည့်နိုင်အောင်ကျွန်တော် group ထဲမှာတင်ထားပေးမယ်တင်တန်းကလာတလပြီးသွားလို့ assignment ဆောင်ရရင် certificate ကို email ကနေပေးပို့ပေးမှာဖြစ်ပါတယ်အပြင်လူတွေတင်တန်းကတော့ရန်ကုန်မြို့ Towing Center 3လာမှာရှိတဲ့ကျွန်တော် Amlo တင်တန်းကျောင်းမှာလာတက်ရမယ်ကျွန်တော်ခုနပြောတဲ့အတိုင်းစနေတင်းတွင်2ရက်တက်ရမှာဖြစ်ပါတယ်အဲ့တော့ဒီတင်တန်းဒီကျွန်တော်တို့ကလူချင်းတို့ဘလို့လူမျိုးတွေတက်ရောက်တင်လဲဆိုတော့ကိုကစီးပွားရေးတခုလောက်ကိုင်းအောင်မြင်နေပြီလုပ်ငန်းအတွေ့အကြုံရှိပြီးသား business management စီးပွားရေးစီမံခန့်ခွဲမှုပညာကို theory စတင်လေ့လာခြင်းနဲ့တက်ရောက်နိုင်ပါတယ်ကိုကဝန်ထမ်းလုပ်သက်အတွေ့အကြုံရှိပြီးသားသို့တော့ management ပညာကို theory စတင်လေ့လာခြင်းနဲ့တက်ရောက်နိုင်ပါတယ်စီးပွားရေးစီမံခန့်ခွဲမှုပညာကိုအခုမှစတင်လေ့လာမဲ့ကျောင်းသားကျောင်းသူလူငယ်တွေတက်ရောက်နိုင်ပါတယ်နောက်တစ်ခုကတော့ကိုယ်မှာ business idea ရှိတယ်ဒါကိုလက်တွေ့အကောင့်ထဲဖော်ခြင်းတယ်ဒီလိုလူမျိုးတွေလည်းတက်ရောက်နိုင်ပါတယ်အော်ဒီသင်တန်းကတော့ကျွန်တော်တို့က certificate in general business management သင်တန်းလို့ဆိုတာနဲ့အညီစီးပွားရေးစီမံခန့်ခွဲမှုပညာမှာပါဝင်တဲ့ marketing hr operation စတာတွေကို certificate level ကျွန်တော်တို့ကမိတ်ဆက်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်ဒါကြောင့်သင်တန်းတက်ဖို့စိတ်ဝင်စားရင်လူမျိုးတို့ရဲ့နာမည်ရယ်ဖုန်းနံပါတ်ရယ်ကို comment မှာမရင်းနဲ့နော်Messenger message မှာစင်ပေးတာပြပါစင်ပေးတဲ့တို့တိုင်းကိုကျွန်တော်တို့ team ကညီရင်းညီမတွေကဆက်သွယ်ပေးပါမယ်အခုအစီအစဉ်ကိုကြည့်တဲ့တို့တိုင်းကို 20% discount ပေးထားပါတယ်လူကျွန်တော်တို့သိလို့တဲ့အကြောင်းအရာတွေကိုသင်တန်းကြီးစတာတွေကိုတို့ဆက်သွယ်လာရင်လူကျွန်တော်တို့ယဉ်နီးချစ်ခင်စွာမေးမြန်းနိုင်ပါ We must work together we must build our nation